ဇွန်လ23ရက်စနေညပိုင်းစီစဉ်ကို BBC ဝိုင်းတော်သားတွေနဲ့ဒီကျမတီရာတွေကတင်ဆက်ပေးမှာပါ။တနင်္လာနေ့ကျရင်တရုတ်နိုင်ငံကို၄ရက်ကြာသွားရောက်ဖို့ရှိတဲ့အသွင်ပြောင်းဆိုရဖွဲ့ခေါင်းဆောင်ဦးမင်းအောင်လှိုင်ရဲ့ခီးစဉ်နဲ့ပတ်သက်လို့အဓိကတော့အိန္ဒိယသမုဒ္ဒရာအပေါင်းနဲ့ပတ်သက်ပြီးတော့ဒါကတော့မြန်မာနိုင်ငံနဲ့တရုတ်နိုင်ငံကြားမှာမပြီးချက်တွေဟာရှိတာပေါ့နော်။အဲ့ဒီအကြောင်းအရာတွေကတခုပါနေပါတယ်။ဒီအကြောင်းနဲ့အတူမွန်ပြည်နယ်မှာအတွဲလိုက်ဆောင်းဘောက်တွေဖွင့်တာကိုတားဆီးဖို့အဆိုကိုပြည်내လွှတ်တော်ကအတည်ပြုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာပါ။တခါအမေရိကန်နဲ့အီရန်အကြားသဘောတူချက်တစ်ခုလာမယ့်24နာရီအတွင်းအပိသက်ရေးဆွဲနိုင်မှုမျှော်လင့်ကြောင်းကြားဝင်ညှိနှိုင်းပေးနေတဲ့ပါကစ္စတန်ဝန်ကြီးချုပ်ကထုတ်ဖော်ပြောလိုက်တဲ့အကြောင်းအပါအဝင်နောက်ဆုံးရသတင်းတွေတင်ဆက်ပေးမှာပါရှင်။အမေရိကန်နဲ့အီရန်ကြားငြိမ်းချမ်းရေးသဘောတူချက်တစ်ခုလာမယ့်24နာရီအတွင်းအပိသက်ရေးဆွဲနိုင်မယ်လို့မျှော်လင့်ထားကြောင်းကြားဝင်ဆောင်ရွက်ပေးနေတဲ့ပါကစ္စတန်အစိုးရကပြောပါတယ်။ပါကစ္စတန်ဝန်ကြီးချုပ်ရှာဘက်စ်ရှရီဖ်ကအဲ့ဒါပြီးပြီးချင်းလက်မှတ်ရေးထိုးနိုင်ဖို့သူပြင်ဆင်ထားတယ်လို့ပြောပါတယ်။ဒါဟာအဆိုပြုထားတဲ့နားလည်မှုစာချုပ်နဲ့ပတ်သက်လို့အပြုသဘောဆောင်တဲ့အခုနောက်ဆုံးအရေးလက္ခဏာဖြစ်ပါတယ်။ဒါပေမဲ့မင်းညကနောက်ထပ်နှစ်ဖက်အကြားရန်လိုတိုက်ခိုက်မှုတွေဆက်ဖြစ်နေခဲ့ပြီးဟော့မုစ်ကျေးလက်ကြားတွေကသင်္ဘောတွေကိုပြစ်မှတ်ထားခဲ့တဲ့အီရန်ဒရုန်းအတော်များများကိုပစ်ချခဲ့တယ်လို့အမေရိကန်စစ်တပ်ကပြောပါတယ်။ဒီချိန်ထဲမှာပဲလက်ဘနွန်နိုင်ငံမှာနေရာဒေသ20လောက်ကနေလူတွေထွက်ခွာကြဖို့အစ္စရေးစစ်တပ်ကအမိန့်ပေးခဲ့ပြီးနိုင်ငံတောင်ပိုင်းကိုလေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့လက်ဘနွန်အစိုးရသတင်းမီဒီယာတွေကဆိုပါတယ်။အီရန်ဘက်ကတော့အမေရိကန်နဲ့ဘယ်သဘောတူချက်ထဲမှာမဆိုအစ္စရေးနဲ့လက်ဘနွန်မှာရှိတဲ့ Hezbollah အဖွဲ့အကြားတိုက်ခိုက်နေမှုအဆုံးသတ်ရေးကိုပါထည့်သွင်းရမယ်လို့အခိုင်အမာပြောနေပါတယ်ရှင်။အမေရိကန်နိုင်ငံဝါရှင်တန်မြို့ကတရုတ်ဖော်တင်ဆက်မှုအမှုပညာခန်းမKennedy Center အဆောက်အအုံရဲ့မျက်နှာစာကနေသမ္မတ Trump ရဲ့အမည်ကိုဝန်ထမ်းတွေကပယ်ဖျက်လိုက်ပါတယ်။ Congress လွှတ်တော်ရဲ့ဥပဒေမပါဘဲဒီခန်းမကိုအမည်ပြောင်းခွင့်မရှိဘူးဆိုတဲ့တရားသူကြီးရဲ့ဆုံးဖြတ်ချက်အတိုင်းလုပ်ခဲ့ကြတာဖြစ်ပါတယ်။ဒီခန်းမအဆောက်အအုံရဲ့အမည်ကို Donald J. Trump နဲ့ John F. Kennedy အောက်မေ့ပွဲခန်းမအဖြစ်အမည်ပြောင်းလဲသတ်မှတ်ဖို့ Mr. Trump ဥက္ကဋ္ဌအဖြစ်ကြီးမှုတဲ့ Kennedy Center ဘုတ်အဖွဲ့ကဒီဇင်ဘာလတုန်းကမဲခွဲဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်။တရားစီရင်ရေးအဖွဲ့ကသတ်မှတ်ထားတဲ့နောက်ဆုံးနေ့ရက်ကြော်ခဲ့အပြီးနိုင်ပေါင်းများစွာအကြာတောက်ကြနေနှောင်းပိုင်းမှာဝန်ထမ်းတွေကညမ်းတွေဆင်ပြီးခမ်းမမျက်နှာစာကိုတာလပတ်တွေနဲ့အုပ်ထားခဲ့ကြပါတယ်။ဒီကနေ့မနေ့3နာရီလောက်မှာတော့ Donald Trump ရဲ့အမည်ကိုပယ်ဖျက်ခဲ့ကြပါတယ်ရှင်။ပွဲလွန်သူအီရန်ဘာသာရေးခေါင်းဆောင်အာယာတိုလာအာလီခါမီနီရဲ့ဇာပနာကိုလာမယ့်လကျရင်အီရန်နိုင်ငံအရှေ့မြောက်ပိုင်းမက်ရှ်ဟက်မြို့မှာကျင်းပမယ်လို့အီရန်အစိုးရကပြောပါတယ်။ဇူလိုင်လ9ရက်နေ့မှာသူ့ရဲ့ဇာတိမြို့ဖြစ်တဲ့မက်ရှ်ဟက်မြို့မှာအာယာတိုလာခါမီနီနဲ့သူ့မိသားစုဝင်တွေရဲ့ရုပ်အလောင်းတွေမြေမချခင်တဟီရန်မြို့နဲ့ခွန်မြို့တွေမှာလည်းဇာပနအခမ်းအနားတွေကျင်းပမယ်လို့သိရပါတယ်။အာယာတိုလာခါမီနီဟာဖေဖော်ဝါရီလကအီရန်စစ်ပွဲပထမဆုံးနေ့မှာပဲအစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုတစ်ခုအတွင်းသေဆုံးခဲ့တာဖြစ်ပါတယ်။အီရန်နိုင်ငံကိုနှစ်ပေါင်း38နှစ်နီးပါးအုပ်ချုပ်ခဲ့သူအာယာတိုလာခါမီနီရဲ့ဇာပနအခမ်းအနားကိုစစ်ပွဲကြောင့်ဆိုင်းငံ့ထားခဲ့တာဖြစ်ပါတယ်ရှင်။ရုရှားနိုင်ငံတောင်ပိုင်းမှာယူကရိန်းရဲ့ drone တိုက်ခိုက်မှုကြောင့်လူတဦးသေဆုံးခဲ့ပြီးတမ်ရီယွတ်စိတ်ကမ်းမြို့ကရေချောင်းဂိတ်တစ်ခုကြီးဆွဲလောင်ခဲ့ပါတယ်။ကာ့ချ်ရေလက်ကြားနဲ့ကပ်ရဲ့အဇော့ပင်လယ်ပေါ်မှာရှိတဲ့အဲ့ဒီရေချောင်းဂိတ်မှာဆွဲလောင်နေတဲ့မီးကိုနှိမ့်သက်ဖို့လူ90ကျော်လောက်ကစ조사ခဲ့ရတယ်လို့ပြည်내ဝန်ကြီးချုပ်ကပြောပါတယ်။နောက်ထပ်သီးခြားလေကြောင်းတိုက်ခိုက်မှုတစ်ခုကြောင့်ယူကရိန်းနိုင်ငံနဲ့ကီလိုမီတာ1300လောက်ဝေးတဲ့ဗိုလ်ဂါမြို့ကစက်မှုဇုံတစ်ခုမှာလည်းမီးဆွဲလောင်ခဲ့ပါတယ်။ရုရှားစွမ်းအင်အခြေခံအဆောက်အအုံတွေဟာယူကရိန်းရဲ့လေကြောင်းတိုက်ခိုက်မှုတွေကိုလပေါင်းများစွာရင်ဆိုင်နေရပါတယ်ရှင်။ဆက်လက်ဖြစ်ပွားနေတဲ့အီဘိုလာရောဂါကြောင့်ယူဂန်ဒါနိုင်ငံအပေါ်ခီးသွားလာခွင့်ကန့်သတ်ထားတာနဲ့ပတ်သက်လို့ယူဂန်ဒါကျန်းမာရေးဝန်ကြီးဒိုင်ယာနာအက်ဒဝိုင်းကဝေဖန်ပြစ်တင်လိုက်ပြီးဒီကန့်သတ်မှုတွေဟာတကယ်အန္တရာယ်တွေနဲ့ကိုက်ညီမှုမရှိဘူးလို့ပြောပါတယ်။အီဘိုလာရောဂါဟာအိမ်နီးချင်းကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံအီတူရီပြည်နယ်မှာကူးစက်ဖြစ်ပွားကြောင်းလွန်ခဲ့တဲ့တစ်လလောက်ကပထမဆုံးအတည်ပြုခဲ့တာဖြစ်ပါတယ်။ယူဂန်ဒါနိုင်ငံမှာအီဘိုလာရောဂါကူးစက်သူ19ဦးထဲက2ဦးသေဆုံးကြောင်းအတည်ပြုခဲ့ပြီးအဲ့ဒီလူတွေအားလုံးနီးပါးလောက်ဟာနှစ်နိုင်ငံနယ်စပ်ကနေဖြတ်ကျော်ဝင်လာတဲ့ကွန်ဂိုလူမျိုးတွေဖြစ်ပါတယ်။ယူဂန်ဒါ၊ကွန်ဂိုနဲ့တောင်ဆူဒန်နိုင်ငံသားတွေကိုပြည်ဝင်ခွင့်တားမြစ်ထားတဲ့နိုင်ငံတွေထဲမှာအမေရိကန်၊ကနေဒါနဲ့ UAE နိုင်ငံတွေပါဝင်ပါတယ်။အားလုံးကိုတိမ်ကြုံပြီးချမှတ်ခဲ့တဲ့ policy မူဝါဒကြောင့်ယောဂဖြစ်ပွားမှုကိုပုပွင့်လင်းလင်းထုတ်ဖော်ပြောတဲ့နိုင်ငံတွေပေါ်မမျှမတအဖြစ်ပေးခံခဲ့ရတယ်လို့ Miss Edwine ကပြောပါတယ်။တောက်ကြနေတော့ကကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံမှာယောဂကူးစက်ခံရသူ900နီးပါးတဲ့က virus သွေးလွန်တုပ်ကွေးနဲ့သေဆုံးခဲ့သူ139ဦးရှိခဲ့ကြောင်း
ကွန်ဂိုကျမ်းမာရေးတာဝန်ရှိသူတွေကအတည်ပြုပြောပါတယ်ရှင်အိန္ဒိယနိုင်ငံမှာကျောင်းသားတန်းပေါင်းများစွာဖြည့်ဆို့ခဲ့တဲ့စမေးပွဲမှာမေခွန်းပေါက်ကြားမှုတွေစီးမြင်ချိုးဖောက်မှုတွေရှိခဲ့တယ်ဆိုပြီးနိုင်ငံတော်ဝန်ကန့်ကွက်ဆန္ဒပြမယ်လို့အဓိကအတိုက်အခံ Congress Party ကထုတ်ဖော်ကြေညာလိုက်ပါတယ်။လာမယ့်သတင်းပတ်တွေအတွင်းကျောင်းသားတွေလူငယ်အဖွဲ့အစည်းတွေနဲ့အဲ့ဒီအရှုပ်တော်ပုံတွေကြောင့်ထိခိုက်နစ်နာခဲ့ရသူတွေကိုခေါ်ယူပြီးအစည်းအဝေး၄ခုကျင်းပပေးမယ်လို့ဆိုပါတယ်။ Federal အစိုးရပညာရေးဝန်ကြီးကိုလည်းယာဒူးကနေနှုတ်ထွက်ပေးဖို့ Congress Party ကတောင်းဆိုထားပါတယ်ရှင်။သက်ရှင်များရှင်။သွင်ပြောင်းအစိုးရအဖွဲ့ခေါင်းဆောင်ဦးမင်းအောင်လှိုင်ဟာဇွန်လ15ရက်ကနေ19ရက်နေ့ထိ4ရက်ကြာတရုတ်နိုင်ငံကိုတွားရောက်ဖို့ရှိနေပြီးတရုတ်သမ္မတရှီကျင်းဖျင်နဲ့တွေ့ဆုံဖို့ရှိနေပါတယ်။ဒါဟာသူသမ္မတရာထူးယူပြီးနောက်ဒုတိယမြောက်တွားရောက်တဲ့ပြည်ပခီးစဉ်ဖြစ်ပြီးဒီခီးစဉ်မတိုင်ခင်လေးမှာပဲမြန်မာနဲ့တရုတ်နှစ်နိုင်ငံတွင်းမှာအမေရိကန်နိုင်ငံသားတချို့ဖမ်းဆီးခံခဲ့ရတာတွေလည်းရှိနေပါတယ်။ကိုမြင့်လွင်ကအခုလိုသတင်းပေးပို့ထားပါတယ်။ဦးမင်းအောင်လှိုင်ဟာသမ္မတအဖြစ်တာဝန်ယူပြီးပထမဆုံးပြည်ပခရီးစဉ်အဖြစ်တရုတ်နိုင်ငံကိုတွားရောက်ဖို့စိုင်းပြင်းနေခဲ့ပေမဲ့နိုင်ငံအကြားညှိနှိုင်းမှုတွေမပြီးသေးလို့နောက်ဆုံးလိုက်ရတာလို့နှိစက်သူတွေစီကနေသိရပါတယ်။စစ်အာဏာသိမ်းမှုနောက်ပိုင်းပြည်တွင်းစစ်ရေးပဋိပက္ခတွေကြီးမားလာနေတဲ့အချိန်မှာတရုတ်အစိုးရဟာမြန်မာအရေးမှာဩဇာလွှမ်းမိုးမှုပုံမကြီးထွားလာခဲ့ပါတယ်။ဒီခရီးစဉ်အတွင်းဦးမင်းအောင်လှိုင်နဲ့ရှီကျင်းဖျင်တို့ကြားဘာတွေအဓိကဆွေးနွေးဖို့ရှိကြမလဲ။ငြိမ်းချမ်းရေးနဲ့လုံခြုံရေးဆိုင်ရာမြန်မာ Institute အမှုဆောင်ဒါရိုက်တာဒေါက်တာမင်းဇော်ဦးပြောတာကအဓိကတော့အိန္ဒိယသမုဒ္ဒရာအပေါင်းနဲ့ပတ်သက်ပြီးတော့ဒါကတော့မြန်မာနိုင်ငံနဲ့တရုတ်နိုင်ငံကြားမှာမပြီးချက်တွေဟာရှိတာပေါ့နော်အဲ့ဒီအကြောင်းအရာတွေကတခုပါနေပါတယ်နောက်တစ်ခုကကြတော့တချို့ project တွေကြတော့လက်ရှိပြိပခါရဲ့အနေအထားအရဆက်လက်အကောင့်တွေပေါ်လို့မရတော့တဲ့အခါမှာတခြား alternative တွေဘာတွေဖြစ်နိုင်မလဲဆိုတာမျိုးလဲဒါတွေဆွေးနွေးဖို့လဲဖြစ်နိုင်ပါတယ်တရုတ်ခရီးစဉ်အတွင်းမြန်မာနဲ့တရုတ်ကြားငကိုကလေးကသဘောတူညီထားတဲ့အကြောင်းအရာတွေနဲ့အပြစ်ခဲရစရေးကိစ္စတွေကိုပဲအဓိကဆွေးနွေးမှုတွေရှိလာမှာဖြစ်ပြီးထူးထူးခြားခြားအပြောင်းအလဲတွေမရှိနိုင်ဘူးလို့ဒေါက်တာမင်းဇော်ဦးကသုံးသပ်ပါတယ်ဦးမင်းအောင်လှိုင်ရဲ့တရုတ်ခရီးစဉ်နဲ့ပတ်သက်လို့တရုတ်မြန်မာရေးလေ့လာသူဒေါက်တာလှကျော်စောပြောတာကတရားဝင်သမ္မတကြီးဖြစ်သူကလည်းနိုင်ငံတကာရဲ့အပြစ်မှတ်ပြုခြင်းကိုခံယူခြင်းတော့သူနဲ့အဆက်ဆိုင်ကောင်းတဲ့နိုင်ငံတွေလှည့်ပြီးတော့ဗမာပြည်ကပြည်သူလူထုကိုဘာသာဖြန့်ပြနေတာဖြစ်မှာပေါ့ဗျာသူတရားဝင်ပါတယ်ဆိုတဲ့အကြောင်းပေါ့အိန္ဒိယသွားပြီးအခုတရုတ်ပြည်ပါတယ်မကြခင်ပဲရုရှားတို့ဘိုင်လိုရုစ်တို့လည်းသွားလိမ့်မယ်ဖြစ်ပြီးခဲ့တဲ့မေလ23ရက်နေ့ကနေ15ရက်နေ့အထိအမေရိကန်သမ္မတဒေါ်နယ်ထရန့်ဟာတရုတ်နိုင်ငံကို2ရက်ကြာရောက်ရှိခဲ့ပါတယ်။သမ္မတထရန့်ရဲ့ခရီးစဉ်အပြီးမကြာခင်မှာပဲအမေရိကန်နိုင်ငံသားတဦးလေးဖြစ်မြန်မာမဟာဗျူဟာနဲ့မူဝါဒလေ့လာရေး Institute ISP မြန်မာဦးဆောင်သူဦးမင်းစင်ကိုတရုတ်ကဖမ်းဆီးလိုက်ပါတယ်။တရုတ်နိုင်ငံရဲ့အမျိုးသားလုံခြုံရေးကိုအန်ဒရီဖြစ်စေတဲ့ရှိုးရဲတဲ့ရယူရဲလို့တင်တရားနဲ့စစ်ဆေးနေတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူမစ္စတာလင်ကျန်းကဂျွန်စင်းရဲ့နေ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ကိုမြင့်လွင်သတင်းပေးပို့ခဲ့တာပါ။သောတာရှင်များရှင်လွှတ်တော်ကိုယ်စားလှယ်တွေနိုင်ငံခြားအဖွဲ့အစည်းတွေနဲ့တွေ့ဆုံမယ်ဆိုရင်လွှတ်တော်ရုံးကိုတင်ပြရမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကညွှန်ကြားလာတဲ့အကြောင်းနိုင်ငံရေးပါတီတချို့စီကသိရပါတယ်။အရင်လွှတ်တော်20စလုံးဒီလိုညွှန်ကြားချက်မျိုးမရှိခဲ့ပဲအခုလွှတ်တော်သက်တမ်းမှာဒီလိုညွှန်ကြားချက်ရှိလာတဲ့ပေါ်လွှတ်တော်ကိုယ်စားလှယ်တွေရဲ့သဘောထားကဘယ်လိုရှိပါလဲမတ်ရွှေပိုးနီကပြောပြမှာပါလွှတ်တော်ကိုယ်စားလှယ်တွေဟာနိုင်ငံခြားအဖွဲ့အစည်းတွေနဲ့တွဲဆုံဖို့ရှိရင်လွှတ်တော်ရုံးကိုတင်ပြရမှာဖြစ်ပြီးရွေးကောက်ပွဲကော်မရှင်ကိုလည်းမိတ္တူပေးပို့ရမှာဖြစ်ပါတယ်။ဒီညွှန်ကြားချက်ကိုဇွန်လ12ရက်နေ့မှာပါတီတွေစီပေးပို့လာတဲ့အကြောင်းနိုင်ငံရေးပါတီတချို့က BBC ကိုအတည်ပြုထားပါတယ်။နိုင်ငံရေးပါတီတွေဟာတခြားတန်ယုံတွေအဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေနဲ့တွဲဆုံရင်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုကြိုတင်တင်ပြခွင့်ပြုချက်တောင်းရမယ်ဆိုတာ2022ခုနှစ်အာဏာသိမ်းစစ်တပ်ကပြန်ဖွဲ့ပေးတဲ့ရွေးကောက်ပွဲကော်မရှင်လက်ထက်ကလေးကထုတ်ပြန်ခဲ့တာပါ။အခုတော့ရွေးကောက်ပွဲကနေလွှတ်တော်ကိုယ်စားလှယ်တွေထွက်ပေါ်လာပြီးလွှတ်တော်တွေပေါ်ပေါက်လာတဲ့အထိတိုင်အောင်ဒီကန့်သတ်ချက်ကိုလွှတ်တော်ကိုယ်စားလှယ်တွေကိုပါထပ်မံအကျုံးဝင်တဲ့ညွှန်ကြားချက်ဖြစ်လာနေတဲ့အကြောင်းရှမ်းနဲ့တိုင်းရင်းသားများဒီမိုကရက်တစ်ပါတီကြားဖြူပါတီကတာဝန်ရှိသူတို့ပြောပြတာကညွှန်ကြားစာဆိုထွက်လာတာတွေ့ပါတယ်ဘယ်လိုရေးယူမယ်ဆိုတာဘယ်လိုပြမှုပြစ်ဒဏ်ချမယ်ဆိုတာအဲ့ဒါတော့ဘာမှမပါဘူးဗျာဒီတော့ပါတီကိုနိုင်ငံခြားဖွဲ့စည်းတွေပါညာတော့တန်ယုံတွေနဲ့တွေ့မယ်ဆိုရင်အကြောင်းကြားဖို့ရတော့ဒီပြချက်ရယူဖို့အဲ့ဒါတော့အရင်တော့ရှိပြီးသားပါကိုယ်စလဲကိုညွှန်ကြားတာတော့ဒီဟာပထမဆုံးလို့သူတို့အကြောင်းကြားချက်လည်းဘာမှမထည့်ထားဘူးဆိုတော့တော့လည်းမပြောတတ်ဘူးနိုင်ငံရေးပါတီတွေမှာတော့နိုင်ငံခြားအဖွဲ့အစည်းတွေနဲ့ခွင့်ပြုချက်မရဘဲတွေ့ရင်နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှန်7နှစ်နဲ့အရေးယူခံရနိုင်ပြီးဒီပုံမှန်အရပါတီဖျက်သိမ်းခံရနိုင်တဲ့အထိဖြစ်နိုင်ပါတယ်လွှတ်တော်ကိုယ်စားလှယ်တွေအမတ်တွေ
တွေနဲ့နိုင်ငံရေးပါတီတွေဟာနိုင်ငံခြားအဖွဲ့အစည်းတွေနဲ့တွဲဆုံဖို့ခွင့်ပြုချက်တောင်းခံရတာဟာစစ်ကောင်စီအစိုးရလက်ထက်ကစတင်ကျင့်သုံးခဲ့တာလည်းဖြစ်ပါတယ်ဒီလိုတားမြစ်ချက်တွေကဘလို့သဘောတက်ရောက်စေနိုင်တယ်လဲဆိုတာကိုနိုင်ငံရေးလေ့လာသူတဦးသုံးသပ်တာကမယုံမကြည်ဆက်ဆံတဲ့ဖြစ်တယ်ဆိုတော့တမျိုးကြီးပေါ့ဗျာတခုတော့ရှိတာ USCP တော့ရှေ့မှာတွေ့တယ်ပေါ့နော်တွေ့တဲ့ခါကျတော့သူကတော့ရှေ့မှာပဲဒါပေမဲ့သူ့ကိုကျတော့ဒီတိုင်းပဲ UEC ကတော့လိုက်ကြည့်နေတာတော့ကျွန်တော်ကမတွေ့ရဘူးပေါ့နော်ဆွတ်ပြုလိုက်ပြီဆိုတာမျိုးတော့ရှိမှာပေါ့ဆိုတော့လက်ရှိတရားဝင်ရှိနေတဲ့ပါတီတွေကလည်းဒါတွေကိုနည်းနည်းတော့စမ်းသပ်ကြည့်နေတာပေါ့တန်ရုံးတစ်ခုခုကတွေ့ဆုံခွင့်တောင်းမယ် okay အဲ့ဒီပုံမှာ UEC ကိုတင်လိုက်မယ်အဲ့လိုပဲ USCP လိုပဲတူတူဖြစ်သလားပေါ့နော် USCP နဲ့တပြေးတဲ့ဆက်ဆံခံရတဲ့ပုံစံမျိုးဖြစ်သလားဆိုတဲ့ဟာလည်းလက်ရှိတရားဝင်ပါတီတွေအနေနဲ့ကတော့စမ်းသပ်ကြည့်တယ်လို့တော့လည်းထင်တယ်ဟုတ်လားပြီးခဲ့တဲ့နှစ်ဒီဇင်ဘာလတုန်းကပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌဒေါ်သက်သက်ခိုင်နဲ့ပါတီဗဟိုအလုံးအမှုဆောင်ဖွဲ့ဝင်ဒေါ်ထက်ထက်လှိုင်တို့ကိုကော်မရှင်ကိုအသိမပေးဘဲနိုင်ငံခြားတန်ယုံကတာဝန်ရှိသူတွေနဲ့တွေ့ဆုံတယ်ဆိုပြီးခေါ်ယူစစ်ဆေးခံရတာတွေလည်းရှိခဲ့ပူပါတယ်မတ်ရွှေပိုးနီပြောပြခဲ့တာပါတော်တာရှင်များရှင်အတန်ချက်ဆက်အလုံးအရေးအတွက်များစွာကိုတပြိုင်တည်းဖွင့်နေတာကြောင့်အဲ့ဒီစုညံတန်တွေကနိုင်ငံသားတွေရဲ့ကျန်းမာရေးကိုထိခိုက်နှောက်ယှက်ဖြစ်နေတယ်ဆိုပြီးဒါကိုတားဆီးဖို့အဆိုကိုဇွန်လ12ရက်ကမွန်ပြည်နယ်လွှတ်တော်မှာကန့်ကွက်သူမရှိအတည်ပြုခဲ့ပါတယ်မွန်ပြည်နယ်မှာဒီအတွဲလိုက်အတန်ချက်ဆက်တွေရဲ့စုညံတန်တွေကဘယ်လောက်ထိဆိုးပါသလဲမတ်တင်းတွေကပြောပြမှာပါမွန်ပြည်နယ်မှာအတွဲလိုက်ဆောင်းဘောက်တွေအစမတန်ဖွင့်လှစ်ပြီးစုညံတန်တွေပေးနေတာကိုထိရောက်စွာတားဆီးပိတ်ပင်ဖို့ဘီလင်းမြို့နယ်အမတ်နေပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးတင်ရီကပြီးခဲ့တဲ့ဇွန်လ9ရက်နေ့လွှတ်တော်အစည်းအဝေးမှာစတင်တင်သွင်းခဲ့တာပါအဲ့ဒီအဆိုမနေ့ကဇွန်လ12ရက်နေ့ပြည်နယ်လွှတ်တော်အစည်းအဝေးမှာလွှတ်တော်ကိုယ်စားလှယ်တွေနဲ့လွှတ်တော်ဥက္ကဋ္ဌပါထောက်ခံဆွေးနွေးခဲ့ကြပြီးလွှတ်တော်အမတ်အားလုံးကလည်းကန့်ကွက်သူမရှိဘဲအတည်ပြုခဲ့ကြတာဖြစ်ပါတယ်ဒီအတန်ချက်ဆက်တွေရဲ့အတန်ကြောင့်နောက်ဆက်တွဲလူမှုရေးပြဿနာတွေပါကြုံနေရတယ်လို့ဆိုတင်သွင်းတဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးတင်ရီကပြောပါတယ်အလိုတန်းနေမှာပေါက်ပြီးနဲ့ဖွင့်လာချက်ကိုတချို့ကြီးပါနေတယ်။ဒီနေ့လုံးတညာလုံးကိုရဖို့ခွင့်တပီးနေရမှာခန္ဓာတော့ပြောလက်ပတ်ခိုင်းပြပါလေအစီအစဉ်ဖြစ်2012ခုနှစ်ပြဋ္ဌာန်းထားတဲ့ရက်ကျေးအုပ်ချုပ်ရေးဥပဒေမှာအတန်ချက်ဆက်သုံးမယ်ဆိုရင်ရက်ကွက်အုပ်ချုပ်ရေးမှူးထံခွင့်ပြုချက်တောင်းရပြီးခွင့်ပြုချက်မရှိဘဲသုံးရင်အရေးယူနိုင်တယ်လို့ပါရှိပါတယ်။ဒါအပြင်ခွင့်ပြုချက်မဲ့အတွဲလိုက်စောင်းပေါက်တွေဖွင့်မယ်ဆိုရင်ရက်ကျေးဥပဒေပုံမှန်26အရငွေဒဏ်9,000ဒါမှမဟုတ်ထောင်ဒဏ်6လဖြစ်စေဒဏ်2ရက်လုံးကိုဖြစ်စေချမှတ်မယ်လို့ဥပဒေကိုကိုးကားပြီးဦးတင်ရီကပြောပါတယ်။အော်လန်လော့စပီကာအတန်ချက်ဆက်စားတာတွေကိုအလုံးအရေအတွက်များများသုံးပြီးဖွင့်ကြတာကိုမွန်ပြည်နယ်ဘက်မှာတော့အတွဲလိုက်ဆောင်းပေါက်လို့ခေါ်ကြပါတယ်လော့စပီကာအတွဲလိုက်တွေကိုကားပေါ်တင်ပြီးလှည့်လည်သွားလာတဲ့အခါလော့စပီကာတွေကဓာတ်ကြိုးတွေနဲ့မလွတ်လို့ဓာတ်ကြိုးတွေနဲ့ညှိပြီးဓာတ်လိုက်တေဆုံးတဲ့ဖြစ်စဉ်တချို့လည်းပြီးခဲ့တဲ့လပိုင်းကရှိခဲ့ပါတယ်ဒါအပြင်စီးပွားဖြစ်အတန်ချက်ဆက်9ရန်သူတွေကလည်းအတန်ပိုကျတဲ့ထက်ကျအောင်ပြုပြင်ပြီး9ရန်တာမျိုးတွေရှိလာတယ်လို့မွန်ပြည်နယ်ဒေသခံတဦးကပြောပါတယ်ဒါတွေကစီးပွားရေးအနေနဲ့မှာရက်ွက်တိုင်းရက်ွက်တွေပါပေါ့နော်ကစားစားတဲ့အခွင့်ဖြစ်တယ်အဲ့ဒါကလည်းတယောက်တည်းကအဲ့ဒီကစားတဲ့လူတွေဘလူတန်ပူကျင်တဲ့ဆိုတဲ့တိုင်ပုံနဲ့ဆွင့်ကြတဲ့အခါကျတော့ရေပါမြေပါတုံတယ်ပေါ့နော်အခါကျရင်သူ့ကိုင်းတစ်ခါတော့အရင်ကမကြောက်ဘူးဒါပေမဲ့အဲ့ဒီကောင်တွေဖွင့်ထားရင်ကားပါတုံတယ်အတန်ချက်ဆက်တွေပါဝင်ကြလောင်တဲ့အတန်တွေကိုမကြခဏဒါမှမဟုတ်နိုင်နဲ့ချီပြီးကြားရသူတွေအနေနဲ့အကြားအာရုံထိခိုက်တာတွေအပြင်နှလုံးနဲ့စိတ်ကိုပါထိခိုက်နိုင်တယ်လို့အထွေထွေအထူးကုဆရာဝန်ကြီးတယောက်က BBC ကိုအတည်ပြုပြောထားပါတယ်ရှင်